မင်္ဂလာပါရှင်ကိုရောင်တွင်မမကျူဆိုပါတယ်ဒီနေ့ကတော့ UV resin နဲ့ပန်းဆောင်ဆက်ကလေးတွေကိုအသုံးပြုပြီးတော့လက်ကောက်လေးတစ်ခုဖန်တီးကြမယ်နော်ပထမအဆုံး UV ရေလေးကိုရင်အဆုံးပေါ့နော် brush လေးနဲ့သုံးရလွယ်အောင်လို့ plastic တစ်ခုပေါ်မှာရေလေးညှစ်ဆထားလိုက်ပါမယ်ပြီးသွားပြီဆိုရင်နော်ပန်းချောက်အစစ်ကိုအရာမပြောင်းအောင်မညှို့မနှွှဲအောင်အချောက်ခံထားတဲ့ dry flower ပေါ်မှာ UV လေးတွေကိုတက်လွှားခြင်းစီတုပ်ပါမယ်အဲ့ဒါကိုမှဟိုဘက်ဒီဘက်ပေါ်တော့အပြန်နဲ့တက်လွှားခြင်းစီတုပ်မယ်ပြီးရင်ကင်ဆက်နဲ့ကင်မယ်အဲ့လိုမျိုးပဲမတော်သုံးလွှာလောက်လုပ်ပြီးရဲ့အခါမှာနောက်ဆုံး final အနေနဲ့အခုပြထားတဲ့ပေါ်တော့အပေါ်ကနေကုတ်တင်လုပ်တဲ့ဟာလေးကိုသုံးပါမယ်ဒီကုတ်တင်လုပ်တဲ့ UV လေးကလေတော်တော်လေးသုံးလို့ကောင်းတယ်အရင်ကလည်းခက်ချဲချဲလေးဆိုတော့ကိုလိုတဲ့နေရာကိုပေါ်တော့ဟိုအသေးစိမ်းရောက်တယ်ပြီးတော့ brush ကလည်းလက်သေးနေဆိုသလို brush လေးနဲ့ဆိုတော့သုံးရတာတော်တော်လေးအဆင်ပြေတယ်ပြီးတော့အခါမှာကင်ပြီးရဲ့အခါမှာအပူချိန်နဲ့တိတ်မလို့ကက်စီကက်စီလည်းလုံးဝမဖြစ်တဲ့အတွက်ကြောင့်မလို့တော်တော်လေးသုံးရတာအဆင်ပြေပါတယ်ကဲအချောက်ခံပြီးသွားပြီဆိုရင်တော့မမတို့ကအပေါက်ဖောက်ပါမယ်အပေါက်ဖောက်ဖို့အတွက်မမတို့ hand tray လေးကိုအသုံးပြုထားရပေါ့နော် hand tray လေးနဲ့ပပလေးဆိုတော့ဖြည်းဖြည်းချင်းစီထိန်းပေါင်းမယ်ပြီးသွားရင်တော့ခွင်းဆက်ကလေးတက်ပါမယ်ခွင်းဆက်လေးတက်ပြီးသွားရင်တော့လက်ကောက်လေးလုပ်ဖို့အတွက်ချင်းချိုးမှာတစ်ခုချင်းစီခွင်းဆက်လေးတွေလှပအောင်တွဲပေးလိုက်ရင်လက်ကောက်လေးတစ်ခုလွယ်ကူရွှင်စွာရသပြီဖြစ်ပါရဲ့ရှင်ဒီလိုပုံစံမျိုးပဲကလစ်ကလေးတွေဖန်တီးတာဆွဲချိုးလေးတွေလက်ဆွတ်ကလေးတွေပေါ့နော်မျိုးစုံဖန်တီးလို့ရပါတယ်ရှင်ဒါကြောင့်မလို့ကျွန်တော် UV resin လေးရဲ့ကင်ဆက်ရဲ့ပန်းချောက်ကလေးလေးရဲ့ DIY accessory လေးရဲ့ရှီယုံနေတဲ့စစ်စရာကောင်းတဲ့ fancy accessory လေးတွေဖန်တီးနိုင်မှာဖြစ်ပါရဲ့ရှင်ဒီလိုကုန်ချမ်းလေးတွေကိုဖန်တီးခြင်းနဲ့ဆိုရင်တော့ကိုရောက်ဒရမာမှာကုန်ချမ်းမျိုးစုံဝယ်ယူရရှိနိုင်မှာပြီရှင်အားလုံးကိုကျေးဇူးများကြီးတင်ပါတယ်လိုက်ခင်ရှယ်လုပ်ပေးဖို့မမေ့ပါနဲ့နော်